ချင်းတီနယ်ဟာ2016ခုနှစ်ပြည်လုံးကျွတ်တကောင်စင်းအရလူရဲ့၄သိန်း8000ကျော်မိတင်းနေထိုင်တဲ့မြန်မာနိုင်ငံရဲ့တောင်မိုဒေသတစ်ခုဖြစ်ပါတယ်။အဆိုပါလူရဲ့အားလုံးရဲ့60%ကနှုန်းဖြစ်တဲ့လူဝန်း၄သိန်း3000ကျော်ဟာဂရင်းဘာသာဝင်တွေဖြစ်ကြပြီးဘာသာတရားရဲ့အဆုံးအမအောက်မှာအေဂျင့်စွာနေထိုင်ကြသူတွေလည်းဖြစ်ပါတယ်။ဂရင်းဘာသာဝင်ချင်းလူမျိုးတွေဟာတပတ်ကိုသုံးကြိမ်ဖျားဝတ
ယ်တို့ပေမဲ့စစ်တပ်အာဏာသိမ်းတဲ့2021ခုနှစ်ဖေဖော်ဝါရီလနောက်ပိုင်းမှာစစ်ကောင်စီဟာချင်းပြည်နယ်မှာညမထွက်ရအမိန်လူငါးဦးထက်ပိုမစုရအမိန်တွေထုတ်ပြန်ခဲ့ပါတယ်အစိုးရအမိန်တွေနဲ့အတူခရီးယံဘာသာဝင်ချင်းလူမျိုးတွေအနေနဲ့ဖျားဝတ်ပြုမဲ့ဆိုရင်လူဦးရေစည်ရင်းအတိအကျနဲ့ဖျားဝတ်ပြုမဲ့အစီအစဉ်တွေကိုသက်ဆိုင်ရာမြို့နယ်ထွေးဦးဌာနကိုတပန့်ကြိုတင်ပြီးခွင့်ပြုချက်တောင်းရမယ်ဆိုတဲ့အမိန်ကိုစစ်ကောင်စီကထုတ်ပြန်ခဲ့ပါတယ်အဲ့လိုအမိန်မျိုးဟာဆင်အနာရှင်ဟောင်းတွင်ဖြစ်ကြတဲ့ဦးနေဝင်းဦးစောမဦးတန်းရှေတို့လက်ထက်မှာလုံးဝမရှိခဲ့တဲ့စစ်ကောင်းဆောင်မြောင်းလိုင်းလက်ထက်ကြမှာပထမဆုံးပေါ်လာခြင်းဖြစ်ပြီးလူလက်စွာကိုပွဲကွင်းကိုအပြင်းထန်ဖိနှိပ်တဲ့လုပ်ရက်ဖြစ်ချင်းလူမျိုးတွေကရှုံ့မြင်ကြပါတယ်အရင်ကဖျားချောင်းတက်တာနဲ့ပတ်သက်ပြီးကန့်သက်တာမျိုးမရှိဘူးဖျားချောင်းတက်တာနဲ့ပတ်သက်ပြီးကန့်သက်ချုပ်ချယ်ခံရတာဒီတစ်ခါပဲကြုံမှုတယ်လို့ချင်းပြည်နယ်တောင်ပိုင်းမတူပီမြို့နယ်ကလောတန်ရဲ့ခရိယံဓမ္မမှုတော်ဆောင်သူကပြောပါတယ်။ချင်းပြည်နယ်မှာဟာခါဖလန်တန်တလန်တီတိန်တွန်းဆန်မင်းတက်မတူပီကံပန်းနဲ့ပလဝဆိုပြီးမြို့နယ်ပေါင်း9ခုရှိပါတယ်။ဇူပါမြို့နယ်9ခုထဲမှာမင်းတက်ကံပန်းနဲ့ပလဝမြို့နယ်တွေမှာဩဒဘာသာ9ဘွယ်သူတွေမှီတင်းနေထိုင်ကြပြီးကြံမြို့နယ်6ခုမှာတော့ခရိယံဘာသာဝင်တွေအများဆုံးနေထိုင်ကြပါတယ်။စစ်ကောင်စီကခုလိုဖျားဝတ်ပြုခွင့်ကိုကန့်တက်ခဲ့တဲ့အတွက်ဒေသခံချင်းလူမျိုးတွေဟာဖျားဝတ်ပြုခြင်းမင်္ဂလာဆောင်ကျင်းပခြင်းနဲ့ဘာသာရေးပွဲလမ်းသမင်တွေကျင်းပဖို့အခက်အခဲများစွာကြုံတွေ့ရင်ဆိုင်နေရပါတယ်။အနာသိမ်းမိနောက်ပိုင်းညဘက်တွေမှာဖျားချောင်းတက်တဲ့စီစဉ်တွေမလုပ်ဖြစ်တော့ဘူး။အခုဟာကနေကင်းဘက်ဖျားချောင်းတက်ဖို့မင်္ဂလာဆောင်ပွဲတွေလုပ်ဖို့နဲ့အခြားရွေးရပွဲတွေကျင်းပမယ်ဆိုရင်စစ်ကောင်စီထံကြိုတင်အသိပေးအကြောင်းကြားရမယ်ပြောတယ်။ဒါမျိုးထိတော့မကတ်တန့်တင်ဘူးလို့မြင်တယ်စစ်ကောင်စီကဘာသာရေးကိုတုံ့ချပြီးချင်းပြည်နယ်ရဲ့နိုင်ငံရေးအကျက်တဲကိုဖျက်ရှင်းနိုင်မယ်လို့ထင်ထားပုံရတယ်ဒါကြောင့်ဘာသာရေးကိုအကျက်ကင်လာတာလို့မြင်တယ်လို့ဟာခါမြို့နယ်ကတေးအောင်စရာတော်တပါးက ARB Times ကိုပြောပါတယ်အခုလိုချင်းပြည်နယ်မှာလူလက်စွာကိုယ်ပွဲယုံကြည်ခွင့်ဆုံးရှုံးနေတဲ့အခြေအနေတွေကိုချင်းရင်းရအဖွဲ့ ICA ကပြီးခဲ့တဲ့နှစ်အတွင်းမှာအစိုးရခန်းစားတစ်စောင်ထုတ်ပြန်ခဲ့ပြီးနိုင်ငံတကာတိုင်ဝမ်တရှိအောင်ကျူးပန်နေပါတယ်။အာနာသိမ့်မိနောက်မှာပူးဆိုးလာတာပေါ့။ရှိပီတာဖျားเจ้าမှာဝိပုဝတော်မှာသူတို့အနေနဲ့ကန့်တက်လာတာတွေရှိပါတယ်။ဘာသာရေးနဲ့သက်ဆိုင်တဲ့ပွဲလမ်းသဘင်တွေကအစချစ်ကောင်စီနောက်ခံထွေးဥစီမှာပြင်ပြစာတင်ရတယ်။ဒါတွေကလွတ်လပ်စွာယုံကြည်ကိုယ်ပွဲခွင့်ဆုံးရှုံးတဲ့ခြေနေဖြစ်ပါတယ်လို့ ICA အဖွဲ့နဲ့ထောက်မြွန်ကြားရမူစလိုင်းဖန်ဆွေးဆန်ကပြောပါတယ်။ချင်းပြည်နယ်မှာရှိခဲ့စစ်ကောင်စီတပ်တွေဟာညသောအဖြစ်ဗုဒ္ဓဘာသာဘုံနီးကျောင်းတွေမှာတက်ဆွဲနေရှိပါတယ်။သူတို့စခန်းကိုဒေသခံ CDF တွေလာရောက်တိုက်ခိုက်ပါကခရီးရန်ဖျားကျောင်းတွေအကုန်မီးရှို့ပစ်မယ်လို့ခရီးရန်တင်းအောင်စရာတွေကတဆဲဤသူလူလူကိုတရင်စကားပါလာရီလဲလုံးဆောင်ရပါတယ်။စစ်တပ်ကပတ်စတော်တင်းအောင်စရာတွေကိုခေါ်ပြောတယ်။ငါတို့တက်ဆွဲထားတဲ့ဘုံနီးကျောင်းကို CDF တွေလာမကစ်စေနဲ့။လာဖြစ်ရင်နင်တို့ဖျားကျောင်းတွေအကုန်လုံးမီးရှို့ပစ်မယ်ဆိုတာဒီလိုပဲကိုရော CDF တွေကိုပါပြန်ပြောကြဆိုပြီးလောက်ဟိုင်းနာရီရှိတဲ့တို့မတူပြီမြို့နယ်ကတဲအောင်စရာတော်တပါးကပြောပြပါဗါးအာနာသိန်းစစ်တပ်ဟာချင်းပြည်နယ်မှာဘာသာရေးနှုတ်လက်ခွင့်ကိုအကြီးကျယ်ဖိနှိပ်နေတယ်လို့ခရီးရန်ဘာသာရေးခေါင်းဆောင်တွေကလည်းအကြောင်းမဲ့ fancy ရိုင်းနဲ့တပ်ဖြတ်တာတွေလုံဆောင်ခဲ့တယ်လို့ဒေသခံတွေကဆိုပါတယ်ပြီးခဲ့တဲ့နှစ်ဇူလိုင်လမှာမင်းတပ်မြို့ပေါ်ကတဲအောင်စရာတူနဲ့တင်းထောက်လူကြီးနှစ်ဦးကိုစစ်ကောင်စီတပ်သားတွေကအယံမူးပြီးအကြောင်းမဲ့ရိုက်နှက်ခဲ့တဲ့အတွက်အစိုးရဘာသာရေးခေါင်းဆောင်၃ဦးစလုံးသေဆုံးခဲ့ပါတယ်။စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းချင်းပြည်နယ်မှာခရီးရန်ဘာသာရေးခေါင်းဆောင်၁၁ဦးထိတပ်ဖြတ်ခံခဲ့ရတယ်လို့ချင်းပြည်နယ်ရေစောင့်ကြည့်တရေရေးသားနေတဲ့သတင်းထောက်ဇလက်ချန်ကပြောပါတယ်။စစ်ကောင်စီတပ်ကခရီးရန်ဓမ္မစရာတွေအပါအဝင်ပြည်သူတွေကိုဖမ်းချင်တယ်လို့ဖမ်းရိုက်ချင်တယ်လို့ရိုက်ပြီးတပ်ဖြတ်နေတာပါ။
သူတို့ထင်ရလို့တက်ပြက်နေပေမဲ့စစ်တပ်ကဘာရင်းယူမှုမှမလုပ်ဘူးအနာသိန်းသုံးနှစ်အတွက်အသက်ခံရတဲ့ဘာသာရေးခေါင်းဆောင်17ဦးထိရှိသွားပြီစစ်တပ်ခွင့်ပြုမှဖျားဆောင်တက်ရတဲ့ကိစ္စကိုလည်းအခုထိပယ်ဖျက်မပေးဘူးချင်းလူမျိုးတွေမှာညီမျိုးစုံနဲ့ဘာသာရေးနှုတ်လက်ခွင့်ချိုးဖောက်ခံနေရတယ်လို့သူကရှင်းပြပါတယ်စစ်ကောင်စီတပ်ထိန်းချုပ်ထားတဲ့ဒေသတွေမှာလူသက်စွာဘိုးကဲပွင့်မရှိပေမဲ့တော်လိုင်းအင်အားစုတွေတိမ့်ပိုက်နိုင်ခဲ့တဲ့နုမြမြဲမြေမြို့ရွာတွေမှာတော့ဘာသာရေးကိုလူလက်စွာကိုးကွယ်ခွင့်ရရှိကြပါတယ်။ချင်းတီနယ်မှာမြို့နယ်ကိုခုရှိတဲ့အနက်ပလက်ဝနဲ့မတူပီမြို့နယ်တွေဟာစစ်ကောင်စီနောက်ကလွတ်မြောက်ပြီးတော်လိုင်းအင်အားစုတွေကထိန်းချုပ်ထားပါတယ်။မြို့အဖြစ်ပလက်ဝစမီလိုင်းနင်းပီရေးစွာမတူပီရခေါရာနဲ့ကျင်းတွေမြို့တွေဖြစ်ကြပါတယ်။ဒီမှာတော့တော်လိုင်းအင်အားစုကထိန်းချုပ်ထားတဲ့နယ်မြေဖြစ်တဲ့အတွက်စစ်ကောင်စီရဲ့အမိန့်တွေကတည်ရမှုမရှိပါဘူး။ဖျားဝိပြုတ်ခြင်းအစီအစဉ်ရောဘာသာရေးပွဲရောတိုင်းရင်းနိုင်တိကျပြီးရောရခင်ပုံမှန်တိုင်းပြုလုပ်ကြပါလေလို့ CDF မတူပြီးတည်ရင်းနှစ်ထိန်းချုပ်နယ်မြေမှာခိုးလုံနေတဲ့ဒီသခံဒေါ်ရှိုင်းမှုကပြောပါရယ်။ပြီးခဲ့တဲ့ဇွန်လလကမတူပြီးမြို့ကိုချင်းညီနောင်ဖွဲ့တွေတိုက်ခိုက်သိမ်းပိုက်ခဲ့ရကစစ်ကောင်စီကတိုက်ပွဲနဲ့သက်ဆိုင်ခြင်းမရှိတဲ့မတူပြီးမြို့ကတက်တန်းရဲ့ဖျားအကြောင်းတွေနဲ့ချင်းညီနယ်တောင်ပိုင်းကတခုတည်းသောဓမ္မကောလိန်ဖြစ်တဲ့ Union ဓမ္မကောလိန်ကျောင်းကိုဘုံကျဲပြက်စီးခဲ့ပါတယ်။ချင်းလူခွင့်ရေးအဖွဲ့ရဲ့မှတ်တမ်းအရချင်းပြည်နယ်မှာစစ်ကောင်စီကမီးရှို့တာ၊လက်နက်ကြီးနဲ့ပစ်တာ၊ဒေကျောင်းနဲ့ဘုံကျဲတာအပါအဝင်နီလန်ဖုံးစုံနဲ့ဖျက်ဆီးခဲ့တဲ့ခရီးရန်ဘာသာရေးအစအဦးပေါင်း200နီးပါးရှိတယ်လို့သိရပါတယ်။ချင်းလူမျိုးတွေကခရီးရန်တွေဖြစ်တဲ့အခါဘာသာရေးကိုအဓိကအားကိုးကြတယ်။စစ်ကောင်စီတပ်ကဘာသာရေးအစအုံတွေကို၄ချောင်းအပါအဝင်နီလန်မျိုးစုံနဲ့တိုက်ခိုက်လာတာဟာအရေးသားတွေကိုတိုင်းရန်တိုက်ခိုက်တာနဲ့အတူတူပဲဖြစ်တယ်။အဲဒီတိုက်ခိုက်မှုတွေကလုံးဝလက်ခံလို့မရဘူး။ဒီလိုတိုက်ခိုက်လာတဲ့အတွက်ဘေးအန္တရာယ်မတက်ရဲတာမျိုးဘာသာရေးစောင့်မှမခိုးလုံရဲတာမျိုးအထိဖြစ်သွားပါတယ်လို့ချင်းလူခွေရဲ့အဖွဲ့ကစီမံအရာရှိစလိုင်းမန်ဟန်နီယန်ကပြောပါရယ်။စစ်ကောင်စီကချင်းလူမျိုးရဲ့ကိုယ်ပွဲအားထားရာဘေးအန္တရာယ်တွေကိုကျုံမှန်စွာနဲ့ဖျက်ဆီးနေပေမဲ့သူတို့ပုတ်ပွေတဲ့ထာဝရဘုရားသခင်အလိုတော်အရနောက်တစ်ချိန်ဖက်ဒရယ်ဒီမိုကရေစီထုံးသနာချိန်မှာရခိုင်ကထက်ပူကောင်းတဲ့ဘုရားကျောင်းတွေပြန်လည်ပိုင်ဆိုင်ရမယ်လို့ဒီတက္ကံချို့ကယုံကြည်နေကြပါရဲ့